လက်သေးကိုစိတ်တော့လက်ထိတ်နာဆိုတာလိုပဲအတားကိုအဲ့နဲ့ထိုးရင်အဲ့ထိုးတဲ့နေရာတစ်ခုပဲနားရမှာဟုတ်ဘူးပတ်ဝန်းကျင်အသားတွေလည်းနားတာပေါ့နော်အဲ့လိုသဘောမျိုးပဲဆရာကြီးကတင်စားပြီးတော့ဒီဘာဝတစ်ခုရဲ့အကျိုးပေးဦးရှူတောင်းဇောင်းနေပြီးတော့ဝေဖန်မှသာလျှင်ပြည့်စုံတဲ့အကြောင်းကိုဆရာကြီးခရစ်နာမိုဒီကသူ့ရဲ့ ทรานซิสဆိုတဲ့ကေဘီဖတ်စာရီတာဖိုက်ထဲမှာအခုလိုမျိုးရှင်းပြထားတယ်ပေါ့เนาะအဲ့တော့ဒီရှင်းပြထားတာလေးတွေကိုလက်တွေ့စာတာဝင်နဲ့ထပ်ပြီးတော့ပြောပြပေးမှာဖြစ်တယ်ပေါ့เนาะအဲ့တော့ဒီမှာရေးထားတာကပေါ့เนาะအဲ့နက္ခတ်သခင်ဂျိုဟာပေါ့เนาะနှစ်တန်ဂျိုကိုပေါ်ဆောင်ပေးမယ်လို့ဖော်ပြနေပေါ့เนาะအဲ့အဲ့ဒီဂျိုဟာဆိုရင်ပေါ့เนาะအဲ့ကိုယ့်ရဲ့ပတ်တနာရဲ့စိုး
ကိုယ့်ရဲ့ပတ္တနာအတွက်ကြတော့ခက်ခဲတွေတွေ့ရတယ်ပေါ့နော်ခက်ခဲနဲ့ဆုံးရှုံးမှုတွေဖြစ်စီတယ်လို့ဆိုတာပေါ့နော်အပြန်ပြောရမယ်ဆိုရင်နှစ်တန်းကိုဖော်ဆောင်ထားတဲ့နက္ခတ်တခင်ဂျူတလုံးဟာကိုယ့်ရဲ့ပတ္တနာရဲ့စုမှုဂျူလေးဖြစ်တယ်ဆိုရင်ပေါ့နော်အဲ့ဒီပတ္တနာဖြစ်တဲ့လူကကြတော့အခက်ခဲတွေတွေ့မယ်ပေါ့နော်အဆုံးရှုံးနေနာမယ်ပေါ့နော်ဒါပေမဲ့ကိုယ့်အတ
အဲ့တော့ဘာလို့အလုပ်ဖြစ်တာလဲဆိုရင်ဒီကိုယ့်ရဲ့ပါတနာဆိုတာကဒီ9တန်းကိုကိုးစားပြုတာပေါ့နော်အဲသူဆုံးရှုံးတာဆိုတာကဒီကိုယ့်ရဲ့2တန်းဒီ9တန်းရည်တွယ်လို့ရတယ်8တန်းဖြစ်နေတာပေါ့နော်ကိုပါတနာကိုကိုးစားပြုတယ်ဒီ9တန်းရည်တွယ်လို့ရတယ်8တန်းဖြစ်နေတာကြောင့်ပေါ့နော်အဲနောက်တစ်ခုကကြတော့အဲ့ဒီနက္ခတ်သခင်ကျိုးကပေါ့နော်ကိုယ်ဇနီးရဲ့စုံမှုကျိုးဖြစ်တယ်ဆိုလို
ဟုတ်ကဲ့ပါကြောင့်လဲဆိုရင်ကိုယ်ဇနီးဆိုတာလည်းဒီခုနှစ်တန်းကိုကိုးစားပြုတာပဲပေါ့နော်အဲနောက်တစ်ခုကကြတော့တာသမီတွေပေါ့နော်အဲတာသမီတွေအတွက်ကြတော့ဒါအလောက်ကိုင်းနေစင်ပြေတိုးတက်တယ်ပေါ့နော်အဲဘာဖြစ်လို့လဲဆိုရင်တာသမီကိုကိုးစားပြုတာ၅တန်းဒီ၅တန်းနေရည်လိုက်မယ်ဆိုရင်အဲဒီ၅တန်းမျက်နှာစင်းဆိုင်ခုနှစ်တန်းရှစ်တန်းကိုးတန်းဆယ်တန်းပေါ့နော်အဲဒီနှစ်တန်းဆိုတာဒ
ကိုယ့်ရဲ့မိခင်အတွက်ကြတော့အကျိုးအမြတ်ရှိတယ်ပေါ့အဲ့ဒါဘာဖြစ်လို့လဲဆိုရင်မိခင်ကိုစားပြုတာ၄တန်းဖြစ်တယ်ဒီ၄တန်းနေရည်တို့လို့ရတယ်၁၁တန်းဒီဟောဒီ၂တန်းဖြစ်တယ်ဒါကြောင့်မိခင်အတွက်ကြတော့အကျိုးအမြတ်ဖြစ်စေတယ်ပေါ့နော်နောက်တစ်ခုကညီငယ်ညီမငယ်တွေပေါ့နော်အဲ့သူတို့အတွက်ကြတော့ဒါဆုံးရှုံးနေနာစီတယ်အဲ့နောက်တစ်ခုကပေါ့နော်ဆေးုံနေပါကြီးတောင်မှတရား အဲ့ဒါဘာဖြစ်လို့လဲဆိုရင်ညီငယ်ညီမငယ်ကိုစားပြုတာဒီ၃တန်းဖြစ်တယ်အဲ့ဒီ၃တန်းကရည်တို့လို့ရတယ်၁၂တန်းဒီ၂တန်းဖြစ်တယ်ဒါကြောင့်မလို့ညီငယ်ညီမငယ်တွေအတွက်ကြတော့ဆုံးရှုံးနေနာစီတယ်အဲ့ဒါမှမဟုတ်ရင်လဲဆေးုံစီကန်းကြီးရောက်တတ်တယ်အကောင်းဘောသူတို့အတွက်တော့နောက်တစ်ခုကအဖေဖြစ်သူအတွက်ကြလဲနေမကောင်းတာတွေဖြားနာတာတွေပေါ့နော်အခက်အခဲတွေဖြစ်ဘာကြောင့်လဲဆိုရင်ဒီ
တော့ကြတော့အဖျားရနာတာပေါ့နှိမ်မကောင်းတာအခက်ခဲတွေ့တာပေါ့နော်အဲဒါမျိုးတွေကိုဖြစ်စီတာပေါ့နော်အဲဒါကြောင့်မလို့ဘာဝတွေကိုဝေဖန်စမ်းစစ်တဲ့အခါမှာဖြစ်စီပေါ့နော်ဂျူရီကိုဝေဖန်စမ်းစစ်တဲ့အခါမှာဖြစ်စီအခြားသောရှုထောင့်နေရာလဲကြည့်ရမယ်ပေါ့နော်အခုလိုမျိုးအခြားသောရှုထောင့်နေရာလဲကြည့်မှသာလျင်ပေါ်ပြောပြည့်စုံတဲ့ဟောကျေတခုထွက်มาဖြစ်တယ်လို့ဆရာကြီးကဒါတည်ပြီးတာပေါ့เนาะအဲ့ဒါကြောင့်မလို့ဒီမှာဆိုလို့ရှိရင်သူကအသားကိုအဲ့နဲ့ထိုးရဲဆိုရင်ထိုးတဲ့နေရာတခုပဲနာတာမဟုတ်ဘူးအဲပဝန်းကျင်သားတွေလည်းနာတာပဲအဲ့လိုပဲဒီဘဝတခုအကျိုးဖြစ်ထွန်းပြီဆိုတာနဲ့တပြိုင်တည်းတခြားဘဝတွေလည်းအကျိုးဖြစ်ထွန်းတာရှိသလိုအကျိုးမဖြစ်ထွန်းတာတွေလည်းရှိတယ်ကိုယ့်ရဲ့မိသားစုတွေမှာအတွင်းမှာဆိုလို့ရှိရင်လည်းကောင်းတာရှိရဲ့မကောင်းတာရှိရဲ့ပေါ့เนาะအဲ့လိုမျိုးလေးတွေဖြစ်တတ်တဲ့သဘာဝရှိတာကြောင့်မလို့ဒီနခက်သခင်ကျိုးတလုံးဒီဟလာဘယ်ဘဝတွေကိုအကျိုးပြုပြီးတော့ဘယ်ဘဝတွေကိုတော့ထိခိုက်နေတာစီတယ်အစသဖြင့်ဟောကျဲတစ်ခုကိုပြည့်စုံအောင်ဖြည့်ထုတ်ဖို့အခုလိုမျိုးစဉ်းစားပြီးတော့ဖော်ထုတ်ရမယ်လို့ဆရာကြီးကဒါဒီစာပိုင်လေးနဲ့သတိပေးပြီးတော့ရ
ကောင်းကျိုးလိုရာပြေပါစေ။